သမီးခက်ဆန်ပြီးသားဆိုတော့တောင်းတန်းအောင်ခက်ဆန်နောက်ဘူးလဲယုံနေသူကခက်ဆန်သွားရပေါ့ကိုရန်း10ရန်းလောက်ကပဲနောက်ဆုံးထားဘူးတာပေါ့နော်အခင်းစင်နောက်ပိုင်းဒီလိုအတူမထားဘူးဆိုတာနဲ့အတူထားတယ်တော်တော်တော့လှုပ်ရှုပ်တတ်တာလေသမီးတို့ကလေမျိုးလဲပါနောက်ပြီးတော့ဇင်လေးသပင်ကောက်တာပေါ့နော်အပေါ်ကိုဖြောင်းအောက်ကိုကောက်ပြီးတော့သပင်အရန်ကျွတ်တယ်သပင်အရန်ကျွတ်တာနဲ့ဟာငါထိပ်ပြောင်ဖြစ်သွားမယ်ပေါ့နော်သပင်ကောက်လာမှကြောက်တယ်ဆိုပြီးတော့အဲ့ဒါညှက်ဖို့ဆိုပြီးစဉ်းစားလိုက်တာပြီးတော့ဒီသပင်ကလေးကခင်စင်9ရက်10ရက်လောက်ကပဲနောက်ဆုံးထားဘူးတာပေါ့နော်အခင်စင်နောက်ပိုင်းဒီလိုအတူမထားဘူးဆိုတာနဲ့အတူထားတယ်ထားပြီးတော့အာဒီအတန်းလုံးရှိရသူတချင်တွေကသပင်ဖြူအောင်လိုက်တယ်ပြန်ဆိုးပေးပါပရိသတ်ကဆိုတဲ့အဖြူအောင်ပြန်ဆိုးပေးတာဒါကြကိုကိုရောဒါအစ်စ်တမျိုးဖြစ်သွားတာမျိုးလေးရောကြောင်းလေးတွေခံစားရတယ်သပင်တို့နဲ့ချီကွာဆက်တယ်လေးတွေဆိုပြီးပါအောင်ဆိုကွက်တီပဲသမင်းတို့ညှက်ပြီးရရှုပ်လိုက်တဲ့အလုတ်ဆိုအလုတ်အရန်ရှုပ်တဲ့ခါကျသမင်းတို့ကအရန်ကောင်းတယ်ခေါင်းချော်လိုက်လို့ရှင်ယောက်ျားလေးလိုပဲအာဟိုခေါင်းချော်ရလဲအများကြီးမကုန်ဘူးပြတဲ့ခါကျရှော်လိုက်လဲအရန်မြန်တယ်6ပြီဆိုလဲဒရန်နဲ့အလုတ်အလုတ်လို့လို့အောက်ကနေပင်းမှုလိုက်လို့ရှင်သမင်းကငကိုဖြောင်းဆိုတော့အာဘာမှပုံနေသွင်း blue rhyme နေဆွဲဆိုင်နေတော့အဲ့လိုမျိုးမလိုတော့ဘူးဆိုတော့အရန်တော့အာဟိုဂျင်သွားပြီဆိုလို့ရှင်လဲချွေးရမ်းထွက်လဲရှော်လိုက်ရုံပဲဆိုတော့တော်တော်တော့လှုပ်ရှုပ်တတ်တာလေသမင်းတို့ကလေအစကဒီအော်မဖြစ်ခင်ကလေပန်းရောင်ဆိုတာပေါ့နော်ပန်းရောင်ကြတော့နည်းနည်းလေးဟိုကလက်တက်တက်ဖြစ်တာပေါ့ကိုကအဲ့လိုလှုပ်ဒီပါရေးသွားလူကြီးဒီပါရေးရှေ့ဆိုရင်သမင်းပန်းရောင်လေးနဲ့အစမပြေတဲ့ခါကျတော့အဲ့အားအကုန်လုံးကိုပြန်ပြီးတော့ဒီမီခိုးရောင်လှုပ်လိုက်တာပေါ့နော်ဆိုတော့သမင်ကအာသူကသမီးကခက်ဆန်ပြီးသားဆိုတော့တောင်းတန်းအောင်ခက်ဆန်တော့ဘူးလဲယုံနေသူကခက်ဆန်သွားရပေါ့ဟိုသမီးကြီးကိုတော်တော်ကြီးကိုလုံနေမှမျိုးမဟုတ်ပဲနဲ့သူသမီးကဖက်ရှင်ရှိပြီးသားဖြစ်တဲ့ကြောင့်အင်းကြီးလေးနည်းနည်းပါပန့်ပိုးတာလေးနည်းနည်းလေး accessory ထည့်တာနဲ့သူ့ရဲ့ fashion ကနည်းနည်းလေးဟို unique ဖြစ်တယ်ပေါ့နော်သမီးတို့ကဟုတ်ဇင်ကအရင် design ဖြစ်တယ်ဆုံးဖြတ်ပြီးပြီဆိုတော့မပြေဘူးပေါ့နော်ဆိုတော့အဲ့ဒါသမီးညက်ဆန်ကညီမလေးရအောင်ပြောဟာတယ်မခင်နေစင်ရတဲ့သမီးနဲ့ဒီလောက်အများကြီးညက်ချလိုက်တာအမရဲ့လုံးဝရဲ့နောင်တမရအောင်လာတယ်အမကိုသမီးညက်တာအများကြီးညက်တာတော့အနောက်မှာကြည့်ဆိုတော့လက်အောင်ကြည့်ဘူးအာကင်းစင်သမင်းညက်ဆန်ကိုသွားရဲရညှက်ဖို့သွားတာညှက်မှဖြစ်မှာပြီးရင်ဒီလောက်လောက်တူကျင်တယ်သူတို့ပုံပြထားပြီးသားဒီလောက်လောက်မတွင်ကိုဇင်ကပြောတော့မှာဇင်ဖြစ်ချင်တာအတူဇင်ဖြစ်ချင်တာဖြစ်ဖို့အရေးကြီးတယ်အဲ့လိုလှုပ်ပြီးမှတော့ဝမ်းလဲရအောင်နောက်နောက်ရအောင်ဇင်မှမရှိဘူးသမင်းအရှိပေါ့ကင်းစင်သမင်းအရှိအရန်ကြီးတူတာဘာလို့ငငယ်တော့ဒီလိုမျိုးကေလေးပဲထားရတာအင်းကတက်တက်ကိုအရှိပေးမထားပါဘောနော်တက်တက်အရှိပေးမထားရဆိုတော့ကင်းစင်ကဟိုအရှိအရန်ထားကျင်တာငငယ်တဲ့သမင်းရှိယူတွတ်တာဘောနော်ဆိုတော့ကြီးလာကြတော့သမင်းရှိတော့ထားရပါတယ်အခုလဲသမင်းရှိတော့ယူတွတ်တယ်ဒါပေမဲ့သမင်းအတူနဲ့အစင်ကိုနဲ့အစင်ပြေဘောနော်ဆိုတော့ကင်းစင်နောက်ခါသမင်းကတူနဲ့ဒီလိုမျိုးတူရှင်လဲခါလောက်ရှိဒီစကောစကလေးတွေကင်းစင်ကမကြိုက်ဘူးဘောနော်အဲ့ဆိုတော့တူနဲ့လူမျိုးတူတာကြိုက်တယ်ရှင်လဲအရှိကြီးဖြစ်တာကြိုက်တယ်ကျန်စစ်စိတ်ကတော့ဘရောမအမြဲတစေကြိုက်တယ်ဆိုတော့မရှိဘူး။အာဒါကြိုက်ဒါကြိုက်ယူခဏနောက်တစ်ခုကြိုက်မှာ။ဆိုတော့အခုလောလောဆယ်လက်တလောထားတော့အဆင်ပြေနေကြိုက်တယ်ပေါ့နော်။ဒါသမင်းတို့ကြီးပဲနှစ်သလုံးထားဆိုတော့မထားနိုင်ဘူး။သဘောတရားအပြောင်းလဲကြိုက်တာပါเนาะဆိုတော့ခင်စင်နဲ့ like ရှင်လဲ like မယ် like ရှင်လဲမလိုက်လားခင်စင်လဲမသိဘူးပြိသက်ပဲတည်မယ်အဲပြိသက်မှာတော့မှခင်စင် comment ဖတ်လို့ရှင်တချို့ကအရန် like တယ်အချစ်စရာလေးပြောတချို့ကလုံးဝမ like ဘူးသမင်းရှင်ပြန်ထားပေးရဲ့ဆိုတော့အကြိုက်ကတော့မတူဘူးပါเนาะဒါပေမဲ့စိတ်ခဏအပြောင်းလဲအတွက်ကတော့အဆင်ပြေတယ်ဒါပေမဲ့အများနဲ့တော်တော်ခင်စင်လဲအဆင်မပြေဘူးအများနဲ့ကြာခင်စင်လဲပြင်းတယ်ခင်စင်စိတ်ကလေအဲ့လိုမျိုးကြိုးစင်းစားထားပြီးလဲကြိုးစင်းစားထားတဲ့ဟာလှုပ်ချင်မှလှုပ်တာတည်ငါဖြစ်တဲ့ဟာလှုပ်တာများတယ်လှုပ်ချင်ပြီဆိုရင်တိတ်အများကြီးမစင်းစားရတဲ့မှာလဲပါတယ်ဆိုတော့ဒုံဒုံလှုပ်လိုက်တာပဲဆိုတော့အခုဒီဒီအတူဖြစ်နေရင်းနဲ့ငါအရှိန်ကြီးဆက်ထားမယ်စိတ်တော့လောလောဆယ်မရှိနေဘူးဒီအတူကနေဘာဖြစ်သွားမလဲမသိဘူးဆိုတော့ပဲရှိတယ်ဥမာငါမေတီလာရှင်မဲငါဂျာထဲမှာစိတ်ကူးပေါ့မယ်ငါဝှစ်ဖြစ်မလားဒါမှငါဇမင်တခြားအယောင်မဲတခုပဲပြောင်းရင်ပြောင်းဖြစ်မလားဒါမှငါဇမင်ဟိုပဲတခြားဒီဇိုင်းထပ်ပြီးတော့မှရှိတ်တွေထိုးရင်ကောင်းမလားလို့စဉ်းစားရစဉ်းစားရပါတော့ငါဒီဇမင်ရှိန်ကြီးထားမယ်ဆိုတော့အဲ့ option တော့ကောင်းတယ်မှာအခုချိန်ဒီမရှိသေးဘူးဟုတ်မေတီလာရှင်ကတခါမှမဝှစ်ဘူးအေးရဟိုပေါ့နော်တိုက်တွန်းတာတိုက်မတိုက်တွန်းတာလည်းပါပါတော့ဆိုတော့ဟိုငငယ်လေးကလည်းတခါမှမဝတ်ဘူးတော့လေဝကြည့်ချင်တယ်ပေါ့နော်ဝကြည့်ချင်တယ်ဒါပေမဲ့ဟိုဟိုသမင်းလေးပျက်စီးသွားတာမဟုတ်လို့မေတီလာရှင်ဝတ်လိုက်တာမျိုးတော့မဖြစ်ချင်ဘူးပေါ့တကယ်ကုသိုလ်ရလို့ဝတ်ချင်တာမျိုးတော့ရှိတယ်ကိုယ်စိတ်ကဒီမေတီလာရှင်ဝတ်ဖို့အတွက်ဟို ready ဖြစ်တယ်ဆိုလို့ရှင်တော့ဝတ်ပလိုက်ချင်တယ်ပေါ့နော်ဆိုတော့ဒီခေတ်မှာကျတော့ဟိုသမင်းတို့တွေပါတယ်လည်းခက်စားနေခါကျတော့အဲ့လိုကရုံးမကြီးလို့တော့ရန်တော့အဆမခံလောက်ထင်တာပဲအင်းဒီနေရာကဘာပြောသေးလဲ။မင်းနဲ့ပြီးတော့ပြောင်းလဲဖြစ်သွားတော့။ညော်ရီထုံးကတော့မတိလရှင်လိုက်ဖို့မဲတဲ့။မပြည့်စုံတော့ဇမင်းအရှိဆိုသူကဘာမှသိမပြော။နန်းခင်စရာဘလို့မခေါ်လို့မရ။ငါငငယ်ရထရမာရှိရယ်။ငါ့ကိုငငယ်ရတဲ့ဂရုမဂရုမနဲ့စတာ။ငါလုံးဝဂရုမအဖြစ်မခံနိုင်ဘူးတဲ့။ तू ကတော့ sorry ပဲလုံးဝပဲ။အဲ့တခြားဟာခေါ်ငါ့ကိုအဲ့ဒါတော့မခေါ်နဲ့သူပြောတာ။ဒါလီကတော့ဝေးရင်လိုက်ဖို့မယ်လို့တော့ပြောရယ်။ဆိုတော့ခင်စရာကျတော့ဟာ fashion ကိုကြိုက်တယ်တဲ့မှာပါတယ်။ fashion ကိုကြိုက်တဲ့တဲ့မှာဆိုတော့လေဟိုအယောင်ဆိုလဲခင်စရာအစွဲမရှိဘူး။ဟာ formal မှာ classic မှာ casual မှာအဲ့လိုမျိုးလည်းမရှိဘူးခင်စင်မှာ
fashion so gong jade. Fashion so gong jade kajaro, a young so let a gong long jay luya, can the young name, so some of you machine, a pew rot the more jar. A pew one way a melum hole, the child young the cool, the lalakin jay, can then say, well, a piano lay, a thick go jade, the lone man mean lalu how jade. So kajaro, Nabu is a mean shame, you know, as well as a mean shame, but the long time will rum is not how jay, jay, the double, but can't him tana, was all, go cool on the local, that fashion long and lonely after a piano lego jay, a piano lego jay logo can say, I fashion, look you, that lap you long and look it out. 好。